အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Samsung OLED panel ကိုသုံးထားပြီးတော့ RAM များပါတာလွယ်ပြီး Redmi ရဲ့ P2P ကြိုက်တဲ့ user တွေသဘောမကျနိုင်တဲ့ Redmi Note 12 Pro လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် unboxing မလုပ်ခင်မှာ Note 12 Pro မှာပါဝင်တဲ့အချက်အလက်အနည်းငယ်ကိုထည့်သွင်းပြောချင်တာရှိပါတယ်တကယ်တော့ Note 12 Pro ဆိုတာဟာ Redmi Note 12 5G ရဲ့ RAM များတဲ့ China version တစ်ခုလို့ပြောလို့ရတယ်အခုကျွန်တော်တို့မိတ်ဆက်ပေးမယ် Note 12 Pro 5G က RAM 256GB version နဲ့လာတယ်ဈေးနှုန်းက6သိန်းပတ်ချလဲဝန်းရှင်လောက်ကျွန်တော်တို့ဝယ်ရမယ်ဘာလို့ကျွန်တော်ကရှေ့မှာ intro မှာဒီကောင်ကိုမကြိုက်နိုင်ဘူးလို့ပြောခဲ့တာတုန်းဆိုတော့တကယ်လို့ price to performance ကြိုက်တဲ့ user တယောက်ဆိုရင်ဒီ6သိန်းဝန်းကျင်ဈေးနှုန်းမှာ Snapdragon 4 Gen 1ကိုရမှာဆိုတာကိုသဘောမကျဘူးသူ့ရဲ့အားနည်းချက်တွေနဲ့နောက်တစ်ခုက dual speaker မဟုတ်ဘူး mono speaker ပဲလာတယ် battery 9000 mAh ကို33 watt fast charge ပဲ support ပေးတယ်ဟေးဆိုတော့ဒါ Redmi user တွေအနေနဲ့ကဒီကောင်ကိုသဘောကျနိုင်တဲ့အထဲမှာမပါဘူးဒီဖုန်းရဲ့အဓိကအားသာချက်ကိုသူ့ရဲ့ website မှာလည်းအဓိကထားကြော်ညာတာက Samsung OLED panel ကိုသုံးထားတဲ့ flagship display ပါတယ်ဆိုပြီးကြော်ညာတာမှန်ပေမဲ့အခုချိန်အနေထားနဲ့ကတော့ဒီကောင်မှာပါတဲ့ display ကအရင်မက်လောက်ဆရာမရှိဘူး 6.67 inch OLED Samsung OLED display ကိုသုံးထားတယ်ပေါ့ဗျာ Full HD Plus resolution နဲ့ကြည့်ရမယ် 120Hz refresh rate ရပြီးတော့ 1690 120Hz ကို variable ပဲချိန်ညှိပေးမယ်ပါတယ်သဘောကျကျင်စရာရှိတာကတော့ peak bright နဲ့1200နစ်အထိရတယ်လို့ပြောတယ်ဗျာဒါပေမဲ့ဒီကောင်ဒီ HDR 10 plus ဘာညာမပါဘူးနောက်ဒီကောင်ဒီဖြစ်နိုင်တာ8 bit သို့မဟုတ်10 bit ပဲဖြစ်နိုင်တယ်အခု12 bit panel တွေတောင်6သိန်းပတ်ချလဲမှာကျွန်တော်တို့ကရွေးချယ်ဝယ်ယူနိုင်နေတဲ့အချိန်မှာဒီကောင်ကို Redmi series တွေကနေပြီးတော့မေးတင်လိုက်တဲ့ဖုန်းတစ်လုံးတော့ဖြစ်တယ်ဒါပေမဲ့အသစ်ဝင်လာတယ်ကျွန်တော်တို့ရဲ့ viewer တွေကလည်း Note 12 Pro လေး unboxing လုပ်ပြီးပါအောင်ကြည့်ကျင်တယ်ဆိုလို့ကျွန်တော်တို့ unboxing လုပ်လိုက်တာကင်မရာအနေနဲ့ကလည်း dual camera setup ပဲ48 megapixel main camera 2 megapixel depth sensor ရဲ့8 megapixel selfie camera ရဲ့ပါတဲ့ကင်မရာတွေက megapixel အနေများခဏအသာထားဒါ OIS တောင် support မပေးတာဖြစ်တဲ့အတွက်ကတော့ဟိုဒီ6သိန်းဝန်းကျင်ပတ်ချလဲမှာဒီ P2P ကြိုက်တဲ့သူဖုန်းအကြောင်းနားလဲတဲ့သူဆိုရင်သဘောကျမယ်လို့တော့မမြင်ဘူးအဲ့တော့ဘာပဲဖြစ်ပါကျွန်တော်တို့ကတော့ Note 12 Pro လေးကို Pro တို့အသေးစိတ်ကြည့်လို့ရအောင်နောက်မှာ unboxing လုပ်ပြီးထားပါတယ်ဆက်ပြီးတော့ like ကြည့်လိုက်ပါဦး Redmi Note 12 Pro က RAM 256GB version ကို5,900,000ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်user guide catalog ပါမယ်ပုံမှန်တိုင်းပါနေကြ 0.9 လောက်အထူရှိတဲ့ဆီလီကွန်အပျော်လေးပါမယ် Note 12 Pro ပါပြီးမှကြည့်ပါမယ် Type C ဂျို33 watt charging ကောင်းလေးပါမယ်ကဲအဲ့တော့ဒါလေးကြည့်အောင်သင်္ကတ်ကတော့ Hyper Sync Slot ဖြစ်ပြီးတော့သင်္ကတ်2ကတ်ထည့်သွင်းအသုံးပြုမယ်ဟဲ့ဆိုရင်တော့ memory card ထည့်လို့မရဘူး memory card ထည့်ချင်ရင်သင်္ကတ်1ကတ်ပဲထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် Redmi Note 12 Pro လေးရဲ့ back cover design အသားနာပါ plastic back plastic frame ကိုပဲသုံးပေးထားတယ်ဒီကောင်မှာတော့ကျွန်တော် flat frame flat cover design ကိုသုံးပေးထားတာမဟုတ်ဘဲနဲ့နောက်ဘက် cover ကကျွန်တော် cap လေးလုပ်ပေးထားတယ်ပေါ့ cap လုပ်ပေးထားတာဖြစ်တဲ့တော့ကျွန်တော်လက်ထဲမှာကန်ရတာပို့ပြီးတော့အဆင်ပြေတယ် back cover ကတော့ကျွန်တော် matte finish ပုံစံလေးလုပ်ပေးထားတာကိုတွေ့ရတယ်ကင်မရာဘန်ဒီဇိုင်းအနေထားအားလုံးဒီကျွန်တော်တို့မြင်တွေ့ခဲ့ဘူးတဲ့ Redmi Note 12 5G နဲ့ဒီဇိုင်းအသားနာအားလုံးအတူတူလို့ပြောလို့ရတယ်ကင်မရာအနေနဲ့က48 megapixel main camera ပါမယ်2 megapixel depth sensor ပါမယ်ဒီမဲ့ကျွန်တော်တို့48 megapixel လေးလို့ရေးထားတယ် AI cam နောက်ဒီမဲ့ Redmi 5G ဆိုပြီးရေးထားတာကိုတွေ့ရပါတယ်အထူအနေနဲ့က 7.98mm ပဲရှိပြီးအလေးချိန်188 gram ဆိုတော့ပေါ့ပေါ့ကင်လို့ရတဲ့အထက်မှာတော့ထည့်မဟိတ်ဆိုရင်ထည့်လို့ရတဲ့ဖုန်းတစ်လုံးဖြစ်ပါတယ်ရှေ့မှာတော့8 megapixel selfie camera လေးတက်ဆင်ပေးထားပါတယ်ဒီဖုန်းရဲ့အဓိကအားသာချက်လို့ပြောလို့ရတာက 6.67 inch ရှိတဲ့ Samsung OLED panel ကိုသုံးပေးထားတာဒီဖုန်းရဲ့အားသာချက်ဖြစ်တယ်လို့ Full HD Plus resolution နဲ့ကြည့်ရမယ် 120Hz refresh rate ပါတယ်လို့ DCI-P3 support ပေးမယ်နောက်ထပ်ကောင်းတဲ့အချက်တစ်ခုကတော့ peak bright နဲ့1200နစ်အထိရမှာဟာဒီဖုန်းရဲ့အားသာချက်တွေကအကောင်းဆုံးအချက်တစ်ခုဖြစ်ပါတယ်ဒါပေမဲ့လည်းပေါ့နော်ဒီဈေးဝန်းကျင်မှာသုံးမယ်ဟေးဆိုရင်တော့ကျွန်တော်ကတော့ Note 12 Pro ဝယ်ဖို့အားမပေးဘူးအခြား choice တွေရှိလိမ့်မယ်ဒီမီတွေကပဲပေါ့နော်ပေါ်ဘက်မှာတော့ 3.5mm audio jack ပါမယ် infrared sensor ပါမယ် mic လေးတစ်လုံးပါမယ်ဘေးဘက်ချက်မှာတော့ volume up down power button မှာပဲ sign of fingerprint လေးကိုထည့်သွင်းပေးထားတယ်အောက်ဘက်ချက်မှာ speaker ပါမယ် Type C port ပါမယ် mic ပါမယ်ကျွန်တော်ဒီဘက်မှာတော့ sync slot လေးကိုထည့်သွင်းပေးထားပါတယ်
ကဲအဲ့တော့ကျွန်တော်ဆက်လက်လေးလုပ်ကြည့်အောင်ပါကျွန်တော်ဒါကတော့ Note 12R Pro လေးကိုဆက်လက်လုပ်ပြီးမြင်တွေ့ရမယ့်အနေထား P price နဲ့1200နဲ့ဆိုတော့တော်တော်ကြီးကိုအလင်းတဲ့ထဲမှာပါတယ်လို့ပြောလို့ရပါတယ်ဒီကောင်က basic Google service ပါလာကျွန်တော်တစ်ချက်ကြည့်အောင် basic Google service ပါဝင်လာခြင်းမရှိတာဖြစ်တဲ့အတွက်တော့ကျွန်တော်တို့ကဒီ China room ကို global room ပြောင်းပြီးမှပဲသုံးရတာပို့ပြီးတော့အဆင်ပြေမဲ့ Google service တွေရမယ် display မှာ color scheme ထဲမှာထုံးစံတိုင်း vivid saturated standard ပါတယ်အဲ့တော့ကိုကအမြဲတမ်း color တွေကိုဆိုတောက်ကြည့်နေတဲ့သူကတော့ saturated မှာထားကျွန်တော်တို့ထုံးစံတိုင်း vivid color နဲ့ပဲစမ်းပြီးမယ် refresh rate ကတော့ကျွန်တော်တို့ဒီမှာသူက maximum မှာ 120Hz ထားလို့ရတယ် 16Hz ထားလို့ရတယ်သုံးရတာတော့ကျွန်တော်တို့တွက်ပါတယ်ဘာလို့ဆိုပါဝင်တဲ့ SOC Snapdragon 4Gen 1ကဒီပုံမှန် usage ဒီလိုမျိုးသုံးဖို့အနေထားအတွက်ကတော့အဆင်ပြေသုံးလို့ရတဲ့ SOC ထဲမှာပါတယ် memory extension က 3GB ဒါပေမဲ့ဒီကောင်ကြီး 12GB လေဗျာ RAM 12GB ကြီးကိုမှ virtual RAM ထပ်ထည့်ခြင်းရင်ဘယ်လောက်ထိရတော့ကျွန်တော်အဲ့ဒါလေးတစ်ခါလေးကြည့်ပြမယ် additional setting ထဲမှာ memory extension 7K ထိရတာဆိုတော့လုံးဝ RAM များကြိုက်တဲ့သူအတွက်က19နော် 19GB အနေထားထိထားပြီးတော့သုံးလို့ရပါတယ်ပုံမှန်ဒီ China တို့မှာပါနေကြ MI မူပါတို့နောက်ဒီ APP Dual APP တို့နောက်ကျွန်တော်တို့ second space ဘာညာအားလုံးကလည်းပါပါတယ်ဗျကင်မရာလေးကျွန်တော်တစ်ချက်သွားကြည့်အောင်ကင်မရာမှာပါတဲ့ feature လေးတွေကျွန်တော်တစ်ချက်ကြည့်အောင်ပါအဲ့တော့မိုးမှာဘာတွေပါတော့မိုးမှာတော့ 48 megapixel ကင်မရာပါမယ် short video panorama slow motion timeless AM watermark ပါမယ် night mode ပါမယ် portrait ပါမယ် photo ပါမယ် video ပါမယ် document ပါမယ်နောက်ထပ်ကကျွန်တော် pro move ပါမယ်ပေါ့ video မှာကကျွန်တော်တို့တစ်ချက်ကြည့်အောင် video မှာ 1080p 13fps ကအများဆုံးပါเนาะအဲ့တော့ selfie video မှာလည်း 1080p 30fps ကအများဆုံးပါပဲเนาะအဲ့တော့ကျွန်တော်တို့ပုံရိပ်အချို့ကတော့ရိုက်ပြီးရင်sample ထည့်ပေးလိုက်ပါမယ်အဲ့တော့မှရုပ်ထွက် quality result လေးကိုတစ်ချက်ကြည့်ပေးပါဗျ sample photo အချို့ကိုရိုက်ပြီးတော့ထည့်ပေးလိုက်ပါတယ် selfie camera ကတော့လှအောင်ချောအောင်ပြင်ပေးပါတယ် smooth skin ကိုရမယ်ပေါ့ဗျာပုံမှန်အလင်းတဲ့နေရာမှာဆိုတော့နည်းနည်း noise တာတဲ့ပုံရိပ်တွေကိုရမယ် studio ထဲမှာရိုက်တဲ့ပုံရိပ်တွေမှာတော့ vivid ဖြစ်တဲ့ color ဘက်ကိုရတာကိုကျွန်တော်တို့တွေ့ရပါတယ်ပုံရိပ်တော်တော်များများကိုထည့်ပေးထားပါတယ်ဒီမှာအမေးစရာရှိတာတော့ဒီဈေးဝန်းကျင်သုံးမဟိတ်ဆိုရင် Note 12 Pro 5G ပါညာဝယ်လိုက်ရင်တော့ဒီတက်ကောင်းတဲ့ကင်မရာပုံရိပ်ကိုရမယ်သူရဲ့ကင်မရာကတော့ OIS မပါတာဖြစ်တဲ့အတွက်ကျွန်တော်တို့ရိုက်ပြီးရင်ချက်ချင်းလက်ကိုရွှေ့ပလိုက်လို့မရအောင်ငြင်းငြင်းလေးကင်ပြီးရိုက်မှပုံရိပ်လှလှလေးပို့ပြီးတော့ရပါလိမ့်မယ်ပုံရိပ်ချို့ကတော့နောက်မှပါပါတယ်အဆုံးထိကြည့်လိုက်ပါ Note 12 Pro မှာ PUBG စော့ကစားရင်ရနိုင်မဲ့ graphics setting တွေကိုကျွန်တော်တစ်ချက်ဝင်ကြည့်အောင်ပါအရင်တော့မမျှော်လင့်ပါနဲ့ Snapdragon 4Gen 1က graphics setting တွေအများကြီးမရပါဘူးဒါ Snapdragon 695နဲ့ performance မတိမ်မြိန် GPU အတူတူမှုလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တစ်ချက်ပြပေးမယ်graphics setting ဆိုရင်ကျွန်တော် HD ဆိုရင် high ရမယ်နောက်တစ်ခါကျွန်တော် balance ဆိုရင် ultra ရမယ်အဲ့တော့ balance ultra smooth ultra ပေါ့ဗျာ balance ultra smooth ultra ရမယ် sensitivity တော့ပေါ့မပေါ့ကျွန်တော် gyroscope ပါမှာပါ always on ထားပြီးဖွင့်ကြည့်အောင် gyro တော့အရင်မလေးဘူးဗျเนาะကျွန်တော် gyro တော့ပေါ့ဆောက်လို့ရတယ်တကယ်လို့ smooth ultra နဲ့ကြည်နေတဲ့ဟိတ်ဆိုရင်တော့ဒါကျွန်တော်တို့ Snapdragon 4Gen 1သုံးထားတဲ့ Note 12R Pro မှာရမယ့် setting တွေပါနောက်ဆိုတော့ရမယ်ထင်ပါတယ် mobile လေးချက်မှာတော့သူကထူးထူးဆန်းဆန်းပဲပေါ့နော်ကျွန်တော် China ROM မှာပဲတခါတည်း super ပွင့်နေ graphics ဆိုရင်လည်း ultra ပွင့်နေပေါ့နော်အဲ့တော့ရတဲ့ graphics setting တွေကတော့အများကြီးပဲเนาะအမြင့်နေတခါတည်းပွင့်တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ high super ဆော့မယ်ဆိုလည်းအဆင်ပြေတယ် super ultra ထားပြီးဆော့မယ်ဟိဆိုရင်လည်းအဆင်ပြေပါတယ်ဒါကတော့သူ့ရဲ့စော်ကစားရင်ရနိုင်မယ် graphics setting တွေကိုပြပေးခဲ့တာဖြစ်ပါတယ် Samsung OLED သုံးထားတဲ့ဘာညာတော့ထားလိုက်ပေါ့ဗျာအဲ့ဒါကြီးသုံးထားတယ်ဟို6သိန်းသားဈေးကတ်နေတဲ့တခုမှာတော့ဘလိုမြင်တဲ့အတိုင်းပဲချင်းနေပါစေတွေက Note 12 Pro တို့ Note 13 Pro တို့ထက်ပို့ပြီးတော့ထူနေတာကြီးတွေ့ရတယ်ဗျာချင်းနေပါစေတွေကြည့်လိုက်ချင်းဆိုလဲအထူကြီးရဲ့အဲ့တော့သူနဲ့ဈေးမတိမ်မြိန်1256တော့မရဘူးပေါ့ဗျာဒီမှာကြည့်လိုက် Note 13 5G မှာဆိုရင်တော့ပို့ပြီးတော့ချင်းနေပါစေတွေကတေးတာကိုတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ကြည့်လိုက်ပေါ့ဘယ်သူကပူလာတော့ဆိုတော့ဒီမှာမြင်လိုက်ရတယ်ဒီကောင်ကတော့လုံးဝNote 13 5G ကတော့ flat frame flat cover design ပေါ့နော်ဒါကတော့ကျွန်တော်တို့က global run chain သုံးဖို့လိုတယ် Note 13 5G ကတော့ Google service တစ်ခါတည်းပါပြီးသားဆိုတော့ပြဿနာမရှိဘူးဒါပေမဲ့တချို့ကြတော့လဲဒါအစ်စ်
ထွက်လာရင်အသစ်ကိုသုံးကျင်တာမို့လို့ကျွန်တော်တို့က unboxing လုပ်ပြီးတော့ဒါမိတ်ဆက်ပေးတာပေါ့ဗျာဒါကတော့ကျွန်တော်တို့ Note 12 R Pro မှာမြင်ရမယ့်ရုပ်ထွက် quality design အနေထားပေါ့နော်သူ့ရဲ့ Samsung OLED panel ရဲ့ color saturation လေးတွေ detail လေးတွေကောင်းတယ်လို့ပြောလို့ရတယ် brightness ကလည်းအမြင့်ရပါတယ်เนาะဒီမဲ့ sorry ကျွန်တော်ဒီပဲ brightness ကအမြင့်ဆုံးထားပြပေးပါမယ်ဒီမဲ့နော် brightness ကလည်းတော်တော်လင်းတယ်လို့ပြောလို့ရပါတယ်เนาะတော်တော်မိုက်ပါတယ် brightness ကတော့ဒါပါအဲ့တော့လောဆယ်တော့ရုပ်ထွက်အနေထားလေးကျွန်တော်တို့နမူနာကြည့်လို့ရအောင်ပြပေးတာဖြစ်ပါတယ်အဲ့တော့ကြည့်လိုက်ပါဦးဒီ HDR content တွေမှာတော့ကောင်းကောင်းအရောင် color ဆူဆူလေးနဲ့ကြည့်လို့ရတာတော့သိကြတယ်ပေါ့ဗျာဒါပေမဲ့ဒီဈေးဝန်းကျင်မှာဆိုရင်ဒီ Redmi တွေကဘို့ပဲအခြားရွေးစရာ model တွေအများကြီးရှိတယ်ပေါ့သဘောကျရင်တော့ဝယ်ပါရောင်းပါတယ်ဒါတော့ Note 12 Pro လေးရဲ့ရုပ်ထွက်အနေထားကိုကျွန်တော်ကြည့်ခဲ့ရတာပေါ့နော်တကယ်တမ်းသူကလည်းသူပြောမယ်ဆိုရင်တော့ကောင်းတယ်လို့တော့ပြောလို့ရတဲ့အထက်မှာပါတယ်ကျွန်တော်ကတကယ်လူများ Note 13 5G နဲ့ Note 12 Pro ရဲ့ panel quality ကိုဘေးကပိုကြိုက်လုံးလို့မေးရင်တော့ကျွန်တော်ကတော့Note 13 5G ရဲ့ display ကိုပို့ပြီးတော့သဘောကျတယ်ဒီကောင်လည်းမကောင်းဘူးတော့မဟုတ်ဘူးเนาะကောင်းတော့ကောင်းပါတယ်ဈေးကလည်းအတူတူနီးပါးရှိတာဒီကောင်ဝင်တော့ဒီ6သိန်းအောင်မှာ12.5ဈေးရမှာပေါ့ဗျာเนาะအဲ့ဒါတော့ရှိတယ်ကဲဟုတ်ပြီအဲ့တော့သူ့ရဲ့အတန်လေးကိုကျွန်တော်တစ်ချက်နားထောင်ကြည့်အောင်ပေါ့เนาะအတန်ကတော့ဒီမှာ speaker တစ်လုံးပဲပါမယ်အဲ့တော့အဲ့ speaker အတန်ဘယ်လောက်ကျယ်တော့ bass and ဘာညာရတာဘယ်လိုအနေထားရှိအောင်ကျွန်တော်နားထောင်ကြည့်အောင်ပါ All we'll ever trust yeah no I don't want to waste what's left and on we'll go through the wastelands through the highways till my shadow turns to sun rays and on we'll go through the wastelands through the highways and on we'll go ဒီကျွန်တော်တို့အပြင်မှာနားထောင်ရတဲ့အတန်ရတော့သူ့ရဲ့အမြင့်ဆုံး decibel က113ဆိုတာ mono speaker တစ်ခုအနေနဲ့တော်တော်ကျယ်ဆိုတဲ့အထဲမှာထည့်လို့ရတဲ့ speaker လို့ပြောလို့ရတယ်ဒါပေမဲ့ကြီးလင်ပြတ်သားမှုဘိုင်းမှာတော့ပုံမှန်အနေထားပဲရှိရပေါ့နော် dual speaker လောက်လည်းအရင်မကောင်းဘူး bass တန်လည်းနည်းနည်းပဲရတယ်အတန်လေးကတော့နည်းနည်းထုံထုံလေးတော့ဖြစ်ချင်တယ်ဒါပေမဲ့အတန်ကျယ်တဲ့အထဲမှာတော့ထည့်လို့ရပါတယ် Note 12 Pro 5G လေးကို unboxing လုပ်ပြီးတော့ဒါ first impression အနေနဲ့ပြောရရင်ဒီဇိုင်းပိုင်းသွင်းပြင်အားလုံးဒီကျွန်တော်တို့လက်ထဲမှာရောက်ရှိနေပြီးသားဖြစ်တဲ့ Note 12 5G နဲ့
design သားနာဘာညာအားလုံးတူတူပဲ plastic bag plastic frame နဲ့လုပ်ထားတယ်နောက်က matte finish ဆိုပြီးမြဲကျွန်တော်တို့တကယ်လို့များလက်အစည်းရပါတယ်ဟဲ့ဆိုရင်တော့ထင်ကောင်းထင်နိုင်တဲ့အနေထားမှာရှိတယ်ဒီဖုန်းမှာအဓိက mass ရာလို့ပြောလို့ရတာက RAM များများကြိုက်တဲ့သူအတွက်ကတော့12256ကို6သိန်းအောက်နဲ့ရတာစိတ်ဝင်စားစရာကောင်းတာဖြစ်ပဲသူရဲ့ sale target တစ်ခုအနေနဲ့ဒီကျွန်တော်တို့ marketing 10အနေနဲ့ကတော့သူက flagship level display လို့ပြောတဲ့ Samsung ဘာညာပါတယ်ဆိုပြီးတော့ OLED ပါတယ်ဆိုပြီးကြော်ညာထားတာမှန်ပေမဲ့ကျွန်တော်တကယ်တမ်းပြောရရင် Note 13 5G က AMOLED display ကိုတောင်ဒီကောင့်ထက်ပို့ပြီးတော့သဘောကျသေးတယ်ဒါပေမဲ့ကောင်းပါတယ်ကြည့်တာကတော့ကျွန်တော်တို့အဲ့လိုမျိုးရှင်းမကြည့်ဘူးဘာညာဆိုတော့သူ့ရဲ့ OLED panel တွေလည်းတော်တော်အယောင်နေပြတာအဆင်ပြေတဲ့အနေထားမှာရှိတယ် main camera မှာရတဲ့အယောင်တွေက vivid ဖြစ်တဲ့ color back ကိုတော့သွားတယ် selfie ကတော့ပုံမှန်တိုင်းပဲ skin tone ချောလေးနဲ့ပြင်ထားတဲ့ selfie ပုံထွက်တွေကိုရပါလိမ့်မယ်ပါဝင်လာတဲ့ Snapdragon 4 Gen 1ကတော့အားလုံးတည့်ရတိုင်းပဲပေါ့နော် Note 12 5G မှာလို့ပဲ daily usage သုံးဖို့အတွက်အဆင်ပြေတယ်ဒီကျွန်တော်တို့လက်ရှိသုံးနေတဲ့ Snapdragon 795နဲ့ performance မတိမ်မယိမ်းလို့ပြောလို့ရတဲ့အနေထားမှာ daily drive သုံးဖို့အတွက်ကတော့အဆင်ပြေတိုင်းတဲ့အနေထားတစ်ခုမှာရှိတယ် game ဆော့မဲ့ဟိတ်ဆိုရင်လည်းဒီ mobile legend တို့ PUBG တို့ကျွန်တော် setting တွေပြထားခဲ့တယ်ပေါ့အဓိကဒီကောင်ဝယ်မဲ့သူကတော့ကျွန်တော်အနေနဲ့ဆိုရင်တော့ design ဘိုင်းကလည်းဒါနောက်ကျနေတဲ့ပုံစံမျိုးဖြစ်သွားပြီချင်းနေပါစေကလည်းထုနေပြီသူကလည်းသူ Redmi ထဲမှာတော့သူ့ကို game မဲ့ model တွေအများကြီးပဲကြိုက်မဲ့သူကတော့ဗျာတချို့ကတော့ယူတယ်လေ RAM 12တို့256တို့အဲ့ RAM 12ကြီးကို6သိန်းအောင်နဲ့ရတယ်ဆိုပြီးကြိုက်တဲ့သူပဲဝယ်မယ်လို့မျှော်လင့်ရတယ် global ကလည်းတခါတည်းချိန်သုံးမယ်ဟိဆိုရင်တော့ချိန်လို့ရတဲ့အနေအထားမှာရှိတယ်ဒါလောက်ဆိုရင်တော့ Note 12 Pro ရဲ့အခြေအနေလေးကိုအားလုံးခံမှန်းလို့ရပြီထင်ပါတယ်ဒီနေ့ဗီဒီယိုလေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါ